လောကထဲမှာလူတိုင်းအသက်ရှင်ဖို့အတွက်မရှိမဖြစ်လိုအပ်တဲ့အရာတစ်ခုရှိပါတယ်။အဲ့ဒါကတော့ပတ်စံပါ။ဒီနေရာမှာတချို့သောလူတွေအတွက်ပတ်စံမရှိရင်ဘဝမရှိနိုင်ဘူးဆိုပြီးတော့ယုံကြည်ထင်မြင်ကြသူတွေလည်းရှိသလိုတချို့သောလူတွေအတွက်ကတော့ပတ်စံဆိုတာကလူတွေအတွက်အရာဝတ္ထုတစ်ခုတသက်ပဲဆိုပြီးတော့လက်ခံထားတဲ့လူတွေလည်းအများကြီးရှိပါတယ်။ဒါကြောင့်မို့လို့ပဲကျွန်တော်တို့လူသားတွေအနေနဲ့မွေးဖွားပြီးတာနဲ့စသေဆုံးတဲ့အချိန်အထိပတ်စံရှာရတယ်၊သုံးဆွဲကြရတယ်ပေါ့နော်။တခါတလေမှာကျွန်တော်တို့ကပတ်စံရှာပြီးတော့သုံးဆွဲနေရပေမဲ့ငါတို့ဘာဖြစ်လို့ပတ်စံနေရှာနေရတာလဲဒီပတ်စံတွေကိုဘသူကတီထွင်ခဲ့တာလဲပတ်စံဆိုတာကကျွန်တော်တို့လူသားတွေရဲ့တမိုင်းမှာဘာကြောင့်မို့လို့တန်မိုးရှိတဲ့အရာတစ်ခုဖြစ်နေတုံးနေကြရတာလဲမိကုန်းတွေကိုကျွန်တော်မိတ်ဆွေတို့အားလုံးတွေးမိကြဘူးမယ်လို့ထင်မိပါတယ်အဲ့တော့ဒီမိကုန်းတွေအတွက်အဖြေကိုဒီဗီဒီယိုထဲမှာကျွန်တော်မိတ်ဆွေတို့အတွက်ပြည့်ပြည့်စုံစုံကျွန်တော်လေ့လာထားမိသမျှတင်ဆက်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျအဲ့တော့ထုံးစံတိုင်းပဲကျွန်တော်ရဲ့ဗီဒီယိုတိုင်းမှာက time stamp လေးတွေခွဲပေးထားပါတယ် chapter တစ်ခုချင်းစီခွဲပေးထားတဲ့အတွက်ကြောင့်မို့လို့စိတ်ဝင်စားတဲ့ခေါင်းစဉ်လေးတွေကိုရွေးချယ်ပြီးတော့ကျွန်တော်မိတ်ဆွေတို့ကအလွယ်တကူကြည့်ရှုနိုင်ပါတယ်ဗျကဲအဲ့တော့အများကြီးပြောနေတော့ပဲနဲ့ကျွန်တော်အခုပဲဗီဒီယိုလေးကိုစလိုက်ရအောင်ပါဟုတ်ပါပြီပထမအဆုံးအနေနဲ့ကျွန်တော်တို့ပတ်စံဆိုတာကဘယ်ကနေစတင်လာခဲ့တာလဲပတ်စံရဲ့တမိုင်းကြောင်းကိုအရင်ကြည့်လိုက်ရအောင်ပါကျွန်တော်လူဖွဲ့စည်းကြီးစတင်တဲ့ BC 1000လောက်တုန်းကပတ်စံနေမပေါ်သေးခင်အချိန်ကာလတစ်ခုမှာလူတွေကတယောက်နဲ့တယောက်ပစ္စည်းတွေကိုလဲလှယ်ပြီးတော့အသုံးပြုခဲ့ကြတယ်ဆိုပြီးတော့လည်းသိရပါတယ်ဒီနေရာမှာကျွန်တော်တို့ပစ္စည်းတွေဘယ်လိုလဲတာလဲဆိုလို့ရှိရင်တော့ဥပမာစံများများရှိတဲ့လူကကြက်ဥများများရှိတဲ့လူရှိသွားပြီးတော့သူ့ရဲ့ဆန်နဲ့ကြက်ဥတွေကိုအလဲထက်ရိုက်ကြတဲ့ပုံစံမျိုးပါပဲဒီလိုမျိုးပုံစံတွေနဲ့အစောပိုင်းရှေးရခင်လူဖွဲ့စည်းကြီးမှာကျင့်သုံးခဲ့ကြတယ်ဆိုပြီးတော့လည်းသိရပါတယ်ဗျဒါကိုတော့တမိုင်းမှတ်တမ်းတွေမှာ barter system ဆိုပြီးတော့ခေါ်ဆိုကြပါတယ်ရှင်းပြောမယ်ဆိုလို့ရှိရင်တော့အဲ့ချိန်ကာလကလူဖွဲ့စည်းကြီးရဲ့စတင်ခဲ့တဲ့အချိန်လည်းဖြစ်လို့ဤပညာတွေမရှိဘာစက်မှုမှလည်းမထုံးကားသေးဘူးဘာမှမတိုးတက်သေးတဲ့အချိန်ကာလတစ်ခုဖြစ်တဲ့အတွက်ကြောင့်မို့လို့လူတွေကသူတို့ရှာဖွေနိုင်တာတွေသူတို့စိုက်ပျိုးလာနိုင်တဲ့တီးနှံတွေအရာတိုင်းကိုလိုကိုသူတို့နဲ့ဆန့်ကျင်ဘက်ပစ္စည်းတွေကိုရှာဖွေထားနိုင်တဲ့သူတွေနဲ့အလဲထက်ရိုက်ကြတဲ့သဘောမျိုးပါပဲအဲ့ဒီချိန်တုန်းကဒီဘာသာဆိုတဲ့အလဲထက်စနစ်ရဲ့အကျိုးကျေးဇူးကတော့ကျွန်တော်တို့အခုသုံးနေတဲ့ပတ်စံတွေမလိုအပ်ဘဲနဲ့ကုန်ပစ္စည်းချင်းဓာတ်ရိုက်လဲလှယ်ပြီးတော့စားတောက်သုံးဆွဲနိုင်ကြတဲ့အခြေအနေပါပဲဗျဒါပေမဲ့ဒီအခြေအနေမှာလူသားတွေအနေနဲ့အခက်အခဲတွေအများကြီးကြုံလာခဲ့ရပါတယ်ပေါ့နော်ဒီဘာသာဆိုတဲ့စနစ်ကပစ္စည်းချင်းချင်းလဲလှယ်လို့ရတာမှန်ပေမဲ့လို့တချို့သောကိစ္စရက်တွေအတွက်ကြတော့အဆင်မပြေဖြစ်လာခဲ့ကြရပါတယ်ဘာကြောင့်လဲဆိုတော့ဥပမာအနေနဲ့ဒီဘက်ကဆန်ရှိတဲ့လူကလိုအပ်တာကကြက်သားဒါပေမဲ့ဒီဘက်ကကြက်သားရှိတဲ့လူကလိုအပ်နေတာကဟင်းသီးဟင်းရွက်တွေအဲ့လိုမျိုးအခြေအနေမှာဆန်ရှိတဲ့လူနဲ့ကြက်သားရှိတဲ့လူကဓာတ်ရိုက်အလဲထက်လုံးလို့မရတော့တဲ့အခြေအနေပါပဲအဲ့ဒီလိုနဲ့ပဲဒီဘာသာဆိုတဲ့စနစ်ကရှေးဦးလူဖွဲ့စည်းပေါင်းအတွင်းမှာတန်မိုးချိန်ဆမှုမတူညီတဲ့ပြဿနာတွေလည်းအများကြီးရှိလာခဲ့ပါတယ်တချို့သောအခြေအနေတွေမှာဆိုလို့ရှိရင်ဆန်နှစ်တင်းပေးမှကြက်ဥတကက်ပေးတာမျိုးသူတို့တွေအနေနဲ့ဘယ်ဟာကဘယ်လိုမျိုးညီမျှတယ်တန်ဖိုးချင်းတူတယ်ဆိုတဲ့အရာတွေကိုတိုင်းဆတွက်ဆလို့မရတော့တဲ့အခြေအနေအရရက်တွေကြောင့်မို့လို့ဒီဘာသာစနစ်ကနေပြီးတော့တခုခုကိုပြောင်းလဲကြရမှဖြစ်မယ်ဆိုပြီးတော့သူတို့တွေကစဉ်းစားလာခဲ့ကြပါတယ်ပေါ့နော်ဒါပြင်ပို့ပြီးတော့ဆိုတဲ့အချက်ကတယောက်နဲ့တယောက်ကုန်ပစ္စည်းတွေတီးနှံတွေအစားအသောက်တွေလဲလှယ်နေကြရတာဖြစ်တဲ့အတွက်တချို့သောအစားအသောက်သားငါးတွေကပုတ်တိုးလွယ်တဲ့အခြေအနေတွေမှာဒီအရာတွေကိုတူလောင်ထားပြီးတော့လဲလှယ်ဖို့အတွက်ကလုံးဝမဖြစ်နိုင်တော့ပါဘူးဒီလိုမျိုးပုတ်ဆိုးသွားတဲ့အရာတွေနဲ့တခြားဘက်ကလည်းလဲလှယ်ပေးဖို့အခြေအနေတွေအဆင်မပြေမှုတွေကအမျိုးစုံကိုရှိလိုလာခဲ့တာပါဗျဒါနဲ့ပဲဒီအခြေအနေကိုဖြေရှင်းဖို့အတွက်တန်မိုးကိုဦးစားပေးတဲ့ရှေးဦးလူဖွဲ့စည်းအတွင်းမှာပတ်စံဆိုတဲ့အရာကစပြီးတော့ရေးရေးလေးပေါ်လာခဲ့ပါတယ်အခုလိုမျိုးဘာသာ system ကနေပြီးတော့လူတွေကကြော်လွန်ပြီးသွားတဲ့နောက်ပိုင်းမှာ commodity money ဆိုတာကိုစပြီးတော့ကျင့်သုံးလာပါတယ်ဒါကဘာလဲဆိုလို့ရှိရင်တော့တန်မိုးရှိတဲ့အရာနဲ့သူတို့လိုအပ်ချက်တွေကိုလဲလှယ်ယူကြတဲ့အခြေအနေပါဒီအခြေအနေမှာဆိုလို့ရှိရင်တော့တားရဲတွေရဲ့တရေတွေသူတို့မှာပိုင်ဆိုင်ကြတဲ့တန်မိုးရှိပါတယ်ဆိုတဲ့အရာတွေနဲ့စားတောက်ကုန်တွေပစ္စည်းတွေအဝတ်ထည်တွေကိုလဲလှယ်ဝယ်ယူကြတဲ့အခြေအနေတစ်ခုကိုတိုးတက်လာခဲ့တယ်ပေါ့နော်အဲ့ဒီချိန်ကနေပြီးတော့တဆင့်ထပ်တက်လာခဲ့ပြီးတော့ BC 3000နဲ့1000ဝန်းကျင်ဂျာကာလာမှာဆိုလို့ရှိရင်တော့ Kaoshi Money ဆိုတဲ့ခွေငွေကြီးသုံးစွဲမှုကကမ္ဘာပေါ်မှာစတင်တွင်ကျယ်လာခဲ့ပါတယ်ဗျမိတ်ဆွေတို့နားလည်လွယ်အောင်ပြောရမယ်ဆိုလို့ရှိရင်တော့ Kaoshi Money ဆိုတာကတရုတ်အိန္ဒိယနဲ့အာဖရိကတွေကစတင်ပြီးတော့သုံးစွဲလိုက်ကြတာဖြစ်ပြီးတော့သူတို့တွေအနေနဲ့အဲ့ဒီခေတ်ကာတုန်းကရေလန်းခီးကိုပဲတွာလာကြတယ်ဘာလို့ရေလန်းကနေပဲတွာလာကြတဲ့လူတွေပေါ့အဲ့ဒီတော့သူတို့ကရေလန်းခီးမှာအလွယ်တကူတွေ့ရတတ်တဲ့ခယူလေးတွေရဲ့အခွန်လေးကိုသတိထားမိလာကြတယ်ပေါ့နော်ဒီခယူခွန်လေးတွေကပြောင်ပြောင်လက်လက်လေးတွေနဲ့လှတာဖြစ်တဲ့အတွက်သူတို့ကဒီຢာကိုတော့ငါတို့အတွက်တန်မိုးရှိတဲ့အရာတခုပစ္စည်းတွေကိုလဲလှယ်တဲ့နေရာမှာအသုံးပြုလို့ရမယ်အရာဆိုပြီးတော့စတင်သတ်မှတ်လိုက်ကြပါတယ်ဗျ
ဒီကနေပဲခေါင်ရှိမန်းနီဆိုပြီးဖြစ်သွားပြီးတော့တရုတ်အိန္ဒိယနဲ့အာဖရိကဒေသတွေကစတင်အသုံးပြုလိုက်တာကမ္ဘာတဝန်းမှာပါခေါင်ရှိမန်းနီဆိုပြီးတော့အချိန်တော်တော်ကြာကြာကိုအသုံးပြုလာခဲ့ကြပါတယ်ဗျခေါင်ရှိမန်းနီရဲ့အားသာချက်တွေဟာဆိုလို့ရှိရင်တော့ရှေ့မှာပြောခဲ့တဲ့ commodity money လို့မဟုတ်တော့ဘဲနဲ့ပစ္စည်းချင်းချင်းလဲလှယ်ရတယ်တရေကြီးတွေတန်ဖိုးရှိတဲ့အရာကြီးတွေနဲ့လဲလှယ်ရတာမှမဟုတ်တော့ဘဲနဲ့ဒီခရုကွန်လေးတွေကတင်းခဲ့ပြီးတော့တဲဆောင်ရတာလဲလွယ်ကူလွန်းတဲ့အတွက်ကြောင့်မလို့တော်တော်လေးကိုအဆင်ပြေသွားခဲ့ကြပါတယ်ပေါ့နော်ဒီမှာဘူးစရအနေနဲ့ဆိုလို့ရှိရင်ဒီခရုငွေကြေးလေးတွေကို18ရာစုနဲ့19ရာစုလောက်ထိတိုင်ကိုအာဖရိကဘက်ကလူတွေကငွေကြေးတစ်ခုအနေနဲ့အသုံးပြုခဲ့ကြတယ်ဆိုပြီးတော့လည်းသိရပါတယ်ဗျအိန္ဒိယဘက်မှာဆိုလို့ရှိရင်လေဂရိနဲ့ယောမဘက်မှာကျွန်တော်တို့ဒင်းကားပြကွိုင်လေးတွေကိုအသုံးမပြုခင်အချိန်ကာလထိတိုင်ကိုမှခေါင်ရှိမန်းနီဆိုတဲ့ခရုကွန်ငွေကြေးကိုအချိန်တော်တော်ကြာကြာကိုအသုံးပြုခဲ့ကြတာပါဒါပေမဲ့နောက်ပိုင်းမှာကျတော့ဒီခရုကွန်ငွေကြေးကတည်ဆောင်ရတာလွယ်ပေမဲ့အခုကြီးအများကြီးတည်ဆောင်ရတယ်ပြီးတော့လဲလှယ်တဲ့နေရာမှာလဲတွက်ချက်မှုတွေကအရန်ကိုများပြားလွန်းနေလေးလံလာတာဖြစ်တဲ့အတွက်ကြောင့်မို့လို့လူဖွဲ့စည်းမှာဒီခရုကွန်ငွေကြေးသုံးစွဲမှုကနေပြီးတော့တဆင့်ထပ်မြင့်ဖို့အခြေအနေတစ်ခုကြောင်းဖန်လာခဲ့ပါတယ်ဗျဒီခေတ်ကိုတော့ Modern Money ခေတ်လို့ခေါ်ပြီးတော့ကျွန်တော်တို့အားလုံးသိကြတဲ့ coin ဒင်းကားငွေကြေးအသုံးပြုမှုခေတ်ကိုရောက်ရှိလာခဲ့ပါတယ်ပေါ့နော်ကွိုင်တင်းကငွေကြေးတွေကိုတော့ BC 600လောက်မှာစတင်ပြီးတော့လူသမိုင်းမှာအသုံးပြုခဲ့ကြတာဖြစ်ပြီးတော့ကနေဦးပိုင်းတွေမှာတတ်ထုတွေကြေးနီတွေနဲ့သူတို့တွေကတွန်းလောင်းပြီးတော့ပုံစံမျိုးစုံဒင်းကားလေးတွေကိုအသုံးပြုခဲ့ကြပါတယ်ဗျဒီမှာကျွန်တော်ရဲ့မိတ်ဆွေတို့အတွက်ဘူးတုဒအနေနဲ့ဆိုလို့ရှိရင်တော့ကမ္ဘာပထမဦးဆုံးကွိုင်ဒင်းကားငွေကြေးကိုအသုံးပြုခဲ့တာကဆိုလို့ရှိရင်တော့ခရစ်တော်မတိုင်ခင်600 BC လောက်ကအဲ့ဒီချိန်ကဆိုလို့ရှိရင်တော့လေဒီယာနိုင်ငံလို့ခေါ်ပြီးတော့အခုချိန်မှာဆိုလို့ရှိရင်တော့တာကီပေါ့နော်အဲ့ဒီနိုင်ငံမှာစတင်တွန်းလောင်းပြီးတော့ဒင်းကားပြငွေကြေးတွေကိုကမ္ဘာပေါ်မှာစတင်အသုံးပြုခဲ့ကြတယ်ဆိုပြီးတော့လည်းသိရပါတယ်သူတို့ကအဲ့ဒီချိန်တုန်းကငွေဒင်းကားတတ်ထုဒင်းကားရွှေဒင်းကားဆိုပြီးတော့အမျိုးမျိုးဖုံဖုံတွန်းလောင်းပြီးတော့အသုံးပြုခဲ့ကြတာလည်းဖြစ်ပါတယ်ဗျဒီမှာထပ်ပြီးပြောရမယ်ဆိုလို့ရှိရင်တော့ဒင်းကားပြငွေကြေးခေတ်မက်ဒမန်နီခေတ်ရဲ့ရှေ့ကပြောခဲ့တဲ့ခရုငွေကြေးခေတ်ကအမှတ်သားလေးအဖြစ်နဲ့ဒင်းကားပြတွေရဲ့ပုံမှာခရုပုံလေးတွေကိုပါရိုက်နေပြီးတော့စတင်အသုံးပြုခဲ့ကြတယ်ဆိုပြီးတော့လည်းသိရပါတယ်ပေါ့နော်တမိုင်းမှတ်တမ်းဖော်ပြချက်တွေထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကနေဦးဒင်းကားပြားတွေမှာနိုင်ငံတိုင်းရဲ့အမှတ်သားတွေအမှတ်တစိတ်တွေအမျိုးမျိုးအဖုံဖုံကိုရိုက်နေပြီးတော့လဲထုတ်ဝေခဲ့ကြတယ်ဒီလိုနဲ့ကျွန်တော်တို့ကဒင်းကားပြားငွေကြေးခေတ်ကိုရောက်ရှိသွားတဲ့အခြေအနေမှာပဲရှေ့ကခယူကွန်နေပစ္စည်းချင်းလဲလှယ်တဲ့အခြေအနေတွေလိုမျိုးမဟုတ်တော့ဘဲနဲ့ဒင်းကားပြားတွေကငွေကြေးတစ်ခုအသွင်ကိုပြောင်းလဲသွားခဲ့တာဖြစ်ပြီးတော့အဲ့ဒီအချိန်ကနိုင်ငံတနိုင်ငံဘရင်ဆိုလဲဘရင်ပေါ့နော်သူတို့ရဲ့အမှတ်သားတွေကိုရိုက်နေပြီးတော့အာနာကိုတင်ကေတတစ်ခုအနေနဲ့ပါပေါင်းဆက်အသုံးပြုနိုင်လာကြတယ်ဆိုပြီးတော့လည်းသိရပါတယ်ဗျခရစ်တော်မပေါ်ခင်900စုလောက်ကရှေးဦးတရုတ်ဒင်းကားပြားတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒင်းကားပြားဆိုတာနဲ့ကျွန်တော်တို့မျက်စိထဲမှာမြင်မှာဝိုင်းဝိုင်းလေးတွေပေါ့နော်ဒါပေမဲ့မဟုတ်ဘူးပေါ့တရုတ်တွေရဲ့ဒင်းကားပြားဆိုလို့ရှိရင်ဓားပုံစံမျိုးလေးတွေအချွန်တက်လေးတွေဒါမှမဟုတ်ကျွန်တော်တို့တရိကန်ပုံစံမျိုးလေးတွေအဲ့လိုမျိုးဒင်းကားပြားလေးတွေလည်းရှိခဲ့တယ်ဆိုပြီးတော့သိရပါတယ်ပေါ့နော်ခရစ်တော်မပေါ်ခင်600စုနှစ်လောက်မှာဆိုလို့ရှိရင်တော့ဒင်းကားသုံးဆွဲမှုကအတော်လေးကိုကဘာတဝမ်းမှာအတွင်ကျယ်လာခဲ့တာဖြစ်ပြီးတော့အိန္ဒိယကနေတဆင့်ယောမဘက်ကအပြည်ပြည်ဆိုင်ရာကူးတန်းရောင်းဝယ်ရေးအထီကိုပါတိုးတက်လာပြီးတော့ကမ္ဘာနိုင်ငံတွေအသီးသီးမှာကူးတန်းရောင်းဝယ်မှုတွေတွင်ကျယ်လာတယ်လို့ပဲပြောရမှာပါဒီကနေပဲစပြီးတော့ကျွန်တော်တို့လူအဖွဲ့အစည်းမှာငွေဒင်းကားပြခေကျွန်တော်တို့ငွေကြေးခေကိုရောက်ရှိလာခဲ့တယ်လို့ပဲတမိုင်းမှတ်တမ်းတွေထဲမှာဖော်ပြထားကြတယ်ပေါ့နော်ဟုတ်ပါပြီဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့လူသားသမိုင်းမှာတစ်ဆင့်ချင်းတိုးတက်ပြောင်းလဲလာမှုတွေအရာငွေတင်းကားပြားတွေကိုအသုံးပြုတဲ့ခေတ်ကနေတစ်ဆင့်တက်လာပြီးတော့ကျွန်တော်တို့တွေက paper money ခေတ်စက္ကူတွေကိုငွေကြေးဖြစ်သုံးစွဲတဲ့ခေတ်ကိုလည်းရောက်ရှိလို့လာခဲ့ပါတယ်ဒီမှာတော့ကမ္ဘာပထမဦးဆုံးစက္ကူကိုငွေကြေးဖြစ်သုံးစွဲခဲ့တာကတော့တရုတ်နိုင်ငံကပဲဖြစ်ပါတယ်ဗျ900စုတရုတ်တွေရဲ့ Tang Dynasty Tang Emperor ခေတ်မှာဆိုလို့ရှိရင်တော့စက္ကူရွက်အကြီးကြီးတွေပေါ်မှာဘုရင်တွေရဲ့အမှတ်တစိတ်တွေလက်မှတ်တွေကိုထုနှိပ်ပြီးတော့ငွေကြေးတစ်ခုအနေနဲ့စတင်ပြီးတော့သုံးစွဲလာတာကိုလည်းတွေ့ရပါတယ်ဗျဒီလိုနဲ့ပဲနောက်ထပ်တစ်ဆင့်တက်ပြီးတော့တရုတ်တွေရဲ့ Ming Dynasty မင်းဆက်ခေတ်မှာဆိုလို့ရှိရင်တော့တရုတ် Emperor ကြီးထဲမှာ paper money အသုံးပြုမှုကိုတရားဝင်ဆိုလို့သတ်မှတ်လိုက်တာဖြစ်ပြီးတော့အဲ့ဒီချိန်ကကျွန်တော်တို့ပတ်စံငွေဆိုပြီးတော့ပြောကြတာမဟုတ်ဘဲနဲ့စက္ကူလက်မှတ်ဆိုပြီးတော့သုံးနှုန်းခေါ်ဝေါ်ကြတာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ဗျဒီမှာတရုတ်တွေရဲ့တမိုင်းမှတ်တမ်းအချက်လက်စာအုပ်တွေထဲမှာဖော်ပြထားချက်တွေအရာဆိုလို့ရှိရင်900စုနဲ့17ရာစုကြားထဲမှာပဲပေါ့နော်ရှေ့မှာပြောခဲ့တဲ့ Tang Dynasty ဆိုတဲ့Tang မင်းဆက်နဲ့ Song Dynasty ဆိုတဲ့ Song မင်းဆက်တို့ရဲ့ Igorot မင်းလက်ထက်တွေမှာ government issue paper money ကိုစတင်ပြီးတော့တရားဝင်ထုတ်ပေးလိုက်တာဖြစ်ပြီးတော့တိုင်းသူပြည်သားတွေကအသုံးပြုကြတာဆိုပြီးတော့လည်းသိရပါတယ်ဗျဒီမှာဆိုလို့ရှိရင်လည်းဖြည်းဖြည်းချင်းပေါ့နော်ဒင်းကားပြားတွေ၊ကွိုင်အသုံးပြုမှုတွေကလူလူတွေရဲ့ကြားမှာ
ဟိုသွားဒီလာဆိုလို့ရှိရင်တဲဆောင်ရတာလေးတယ်ဒင်္ဂါပြလေးတွေကိုကျွန်တော်နှီးကျိုးလေးနဲ့ပတ်ပြီးတော့ဒင်္ဂါပြအမြောက်အများကြီးကိုအလေးတဲဆောင်သွားတာဖြစ်တဲ့အတွက်ကြောင့်မလို့အခုလိုမျိုးစက်ကူလက်မှတ်စက်ကူပတ်စံကိုစတင်ထုတ်လုပ်ခဲ့တယ်ဆိုပြီးတော့သိရပါတယ်ဗျဒီမှာတရုတ်ကစတင်ခဲ့တာဖြစ်ပြီးတော့ဥရောပနိုင်ငံတွေကိုဘယ်လိုမျိုးကူးဆက်သွားလဲဆိုတာကလည်းစိတ်ဝင်စားဖို့ကောင်းပါတယ်ပေါ့နော်ကျွန်တော်တို့အားလုံးသိကြတဲ့နာမည်ကျော်ခီးသွားကြီးမာကိုပိုလိုအနေနဲ့73ရာစုမှာတရုတ်နိုင်ငံကိုသူကခီးနှင်လာခဲ့ပါတယ်ဒီမှာပဲတရုတ်တွေအသုံးပြုနေတဲ့ဒီစက်ကူလက်မှတ်ငွေကြေးဆိုတာကိုသူကတော်တော်အံ့အားသင့်စွာနဲ့တွေးရှိလိုက်ရတာဖြစ်ပြီးတော့သူ့ရဲ့စာစုမှတ်တမ်းတွေထဲမှာရေးသားဖော်ပြမှုတွေရှိသွားပါတယ်ဒီလိုနဲ့ပဲဥရောပကိုဒီသတင်းကပြန့်နှံ့သွားခဲ့တာဖြစ်ပြီးတော့ပထမဦးဆုံးသောဥရောပနိုင်ငံတွေရဲ့စက်ကူလက်မှတ်စက်ကူငွေကြေးကိုတော့18ရာစု1661ခုနှစ်ဆွီဒင်နိုင်ငံရဲ့စတော့ဟုမ်းဘဏ်ကနေပြီးတော့စတင်ထုတ်ဝေအသုံးစွဲခဲ့ကြတယ်ဆိုပြီးတော့လည်းသိရပါတယ်ဗျဒီလိုနဲ့ပဲကျွန်တော်တို့ငွေကြေးသုံးစွဲမှုတွေကဥရောပဘက်မှာလည်းစက်ကူငွေကြေးစက်ကူပတ်စံတွေကိုအသုံးပြုမှုတွေစတင်တွင်ကျယ်လာခဲ့တာဖြစ်ပြီးတော့တဖြည်းဖြည်းချင်းကမ္ဘာနိုင်ငံအသီးသီးတွေရဲ့ကူးသန်းရောင်းဝယ်ရေးစီးပွားရေးကဏ္ဍတွေမှာစက်ကူငွေကြေးပတ်စံတွေကအသုံးပြုမှုတွင်ကျယ်လာခဲ့ပြီးတော့ပုံမတွင်ကျယ်လာခဲ့တာကတော့ယနေ့အချိန်ထိလိုပဲဆိုရမှာပါအခုခေတ်ကာလမှာဆိုလို့ရှိရင်တော့ကျွန်တော်တို့စက်ကူငွေကြေးကနေပြီးတော့ modern money လို့အားလုံးကခေါ်ဆိုကြတဲ့ digital money ခေတ်ကိုလည်းစင်ကဲပြောင်းလဲလာပြီဆိုတာကိုတော့ကျွန်တော်မိတ်ဆွေတို့အားလုံးသိမယ်လို့ထင်မိပါတယ်ကျွန်တော်တို့ e-wallet တွေcryptocurrency တွေပြီးတော့ကျွန်တော်တို့အခုဆိုလို့ရှိရင်Kpay တို့ဘာ Pay တို့ပေါ့နော်ဒီလိုမျိုး digital money ခေတ်ကိုလည်းကျွန်တော်တို့ကအလှည့်ပြောင်းတစ်ခုအနေနဲ့ပြောင်းရွှေ့လာပြီဆိုတာကိုတော့ကျွန်တော်မိတ်ဆွေတို့သိထားရမှာလည်းဖြစ်ပါတယ်ဗျအဲ့တော့ပညာရှင်တွေအနေနဲ့သုံးသက်ချက်တွေအရဆိုလို့ရှိရင်အခုလိုပဲကျွန်တော်တို့လူအဖွဲ့အစည်းလူပောင်အတွင်းမှာဟိုးရခင်ရှေးလက်ထက်ကနေပြီးတော့ငွေကြေးသုံးစွဲမှုပတ်စံသုံးစွဲမှုတွေကတဖြည်းဖြည်းချင်းစင်ကဲပြောင်းလဲလာခဲ့တာဖြစ်ပြီးတော့နောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့က digital currency money တွေကိုပဲအသုံးပြုရမယ့်အခြေအနေကိုပါပြောင်းလဲသွားနိုင်တယ်ဆိုပြီးတော့ပညာရှင်တွေကကြိုတင်ခန့်မှန်းထားကြတာလည်းဖြစ်ပါတယ်တကယ်လည်းပြောင်းလဲလာနိုင်ပါတယ်ဗျဟုတ်ပါပြီဒါကတော့ပတ်စံရဲ့တမိုင်းစင်ဆက်ပြောင်းလဲလာခဲ့ရတဲ့အခြေအနေတွေပဲဖြစ်ပါတယ်ပေါ့နော်ဒါဆိုလို့ကျွန်တော်တို့ကပတ်စံကဘာကြောင့်တန်မိုးရှိတာလဲဆိုတဲ့မိကွန်းအတွက်ဆိုလို့ရှိရင်တော့ထွေထူးဖြည့်ပေးနေစရာလိုမယ်လို့တော့မထင်တော့ပါဘူးဒါပေမဲ့လည်းပတ်စံဆိုတာကကျွန်တော်တို့လူတဦးနဲ့တဦးကြားကုန်စည်ဝန်ဆောင်မှုတွေကိုလွယ်ကူစွာတူညီတဲ့တန်မိုးနဲ့လဲနိုင်အောင်အလွယ်တကူပြုလုပ်ပေးလိုက်နိုင်တဲ့အရာဝတ္ထုကြားကန်နယ်လေးတစ်ခုဆိုပြီးတော့ကျွန်တော်မိတ်ဆွေတို့လည်းတီးလောက်ပြီလို့ထင်ပါတယ်နော်အဲ့တော့ကျွန်တော်တို့အရှိကသမိုင်းစင်စကိုပြန်လှန်ကြည့်ရမယ်ဆိုလို့ရှိရင်တော့ပတ်စံဆိုတာကကျွန်တော်တို့ကဘာကြီးပေါ်ကနိုင်ငံတွေအားလုံးအတွက်နိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံရဲ့တန်မိုးသတ်မှတ်ချက်တွေကိုတိုးမြင့်ပေးလိုက်တာဖြစ်ပြီးတော့ဘယ်နိုင်ငံကဘယ်လောက်တန်မိုးအသက်တင်ချမ်းသာတယ်ဘယ်နိုင်ငံကဘယ်လောက်ထိရှိနေပြီဆိုတဲ့အရာတွေကိုအလွယ်တကူသတ်မှတ်နိုင်မှာလည်းဖြစ်ပါတယ်ဒါကြောင့်မို့လို့ပဲနိုင်ငံကနေတဆင့်ကျွန်တော်တို့လူမျိုးစုတစုကနေပြီးတော့လူပုဂ္ဂိုလ်တဦးချင်းစီအလိုက်ကိုရေပုံရအားဖြင့်တန်မိုးသတ်မှတ်ချက်တွေကိုဖော်ဆောင်ပေးနိုင်တဲ့အရာဖြစ်တဲ့အတွက်ပတ်စံကကဘာပေါ်မှာအရေးကြီးပါတယ်ဆိုပြီးတော့ဖြစ်သွားကြတာပါပဲဗျအဲ့တော့ဒီလိုမျိုးအကျိုးဆက်တွေနဲ့အတူပတ်စံအကြောင်းမလို့အကျိုးကျေးဇူးတွေလည်းရှိတယ်လို့မကောင်းတဲ့အကျိုးကျေးဇူးတွေလည်းရှိနေပါတယ်ပေါ့နော်။ဘာကြောင့်လဲဆိုလို့ရှိရင်တော့ပတ်စံကလူတွေရဲ့တန်မိုးကိုတတ်မှတ်တဲ့ပုံစံမျိုးဖြစ်လာပြီးတော့ခုနောက်ပိုင်းမှာဆိုလို့ရှိရင်လူတွေကပတ်စံရှာဖွေရတာကြောင့်မို့လို့ pressure တွေပြီးလာကြတယ်ပတ်စံကြောင့်မို့လို့ပဲလူတွေရဲ့ကြားထဲမှာအဆင့်တတ်မှတ်ချက်တွေများလာပြီးတော့လူတဦးနဲ့တူပေါ်မှာအကျိုးအမြတ်တွေကိုလိုက်စားမှုတွေပြီးတော့အရေးကြီးဆုံးအချက်ဖြစ်တဲ့ကျွန်တော်တို့ရဲ့လူသားတန်မိုးတွေကိုငွေကြေးနဲ့အစားထိုးနေကြတဲ့အခြေအနေဖြစ်ရတဲ့တောင်မှရှိလို့လာပြီဆိုတာကိုလည်းသတိထားမိကြမယ်လို့ထင်မိပါတယ်ဗျအဲ့တော့အနှစ်ချုပ်အနေနဲ့ကျွန်တော်ရဲ့မိတ်ဆွေတို့ကိုစကားလက်ဆောင်လေးပေးချင်တာကဒီနေ့ခေတ်မှာဆိုလို့ရှိရင်လူတိုင်းကပတ်စံရှိမှပျော်ရွှင်ရမယ်ပတ်စံရှိမှပဲငါတို့ရဲ့ဘဝတွေတာယာနိုင်မယ်လို့တွေးထင်နေကြတာကတစ်ဖက်တစ်လမ်းကစဉ်းစားမယ်ဆိုရင်မှန်ပေမဲ့လည်းတစ်ဖက်ကနေပြန်ကြည့်မယ်ဆိုလို့ရှိရင်တော့ဒီပတ်စံကြောင့်မို့လို့ပဲကျွန်တော်တို့အနေနဲ့ PR တွေများလာကြတယ်ပျော်ရွှင်မှုအတွက်ပါမေ့လာကြတဲ့အခြေအနေတွေရှိပြီးတော့ပတ်စံဆိုတာကကျွန်တော်တို့ကိုတကယ်ပျော်ရွှင်အောင်လုပ်ပေးနိုင်တဲ့အရာတစ်ခုမဟုတ်ဘဲနဲ့လူသားတွေကြားကကရိယာတစ်ခုအရာဝတ္ထုတစ်ခုဆိုတာကိုလည်းမေ့ထားလို့မရပါဘူးဗျကျွန်တော်တို့လူမှုအဖွဲ့အစည်းတွေမှာတမိုင်းတစ်လျှောက်တိုးတက်လာခဲ့တဲ့ငွေကြေးတွေကကျွန်တော်တို့တွေအတွက်မရှိမဖြစ်လိုအပ်တယ်ဆိုတာကမှန်ပါတယ်ဒါပေမဲ့ငွေကြေးဆိုတာကလူတွေရဲ့တန်ဖိုးတစ်ခုမဟုတ်ဘူးဆိုတာကိုလည်းသတိထားစေချင်ပါတယ်ပြီးတော့ကျွန်တော်တို့တွေအတွက်တကယ်တန်ဖိုးဆိုတာကကျွန်တော်တို့တဦးချင်းစီရဲ့ဂုဏ်သိက္ခာတွေလူမှုရေးအခြေအနေတွေကျန်းမာရေးတွေကမှတကယ်တန်ဖိုးဆိုတာကိုတော့မိတ်ဆွေတို့အားလုံးလည်းနားလည်လိမ့်မယ်လို့ထင်မိပါတယ်ဗျအဲ့တော့ဒီဗီဒီယိုလေးကတော့ဒီလောက်ပဲဖြစ်ပါတယ်မိတ်ဆွေတို့တို့ကျွန်တော်စမ်းအောင်ပဲဖြစ်ပါတယ်နောက်တစ်ဗီဒီယိုမှာလည်းအခုလိုမျိုးဘိုးစရရတဲ့အကြောင်းအရာတွေနဲ့ကျွန်တော်တို့ပြန်လည်ဆုံတွေ့ကြရအောင်ပါ channel လေးကို subscribe လုပ်ပေးခဲ့ဖို့လည်းမမေ့ပါနဲ့အောင်လို့တောင်းဆိုလိုက်ပါရစေခင်ဗျအားလုံးပဲ see you ပါ